Padmatandam Anapmang Isitisiyopang Padmatmang Padmatandam Anapmang Isitisiyopang Nilirang Yau Since the Yapo, every yellow is the Yari Yaka. I didn't know what missing and don't you buy your own book. I met it for him, but a map, Nessie, but a map. Brutan don't go down down. Ah, they do that. But a map down down, Ella. I never mind every messy whom I know you got there. ရက်ခုမဟုတ်ဘူးလားအဲတခါလည်းပြီးတယ်ဟာမြေချင်းပြီးတရားပဒမတန်တန်အနက်အနက်မှပစ္စည်းပစ္စည်းယုတ်ပံအဲ့ဒီလေးခုနဲ့ပြန်တော်တော်ဟန်သွားတယ်ပဒမတန်တန်အနက်မှပဒမတန်တန်အနက်မှပစ္စည်းပစ္စည်းယုတ်ပံပစ္စည်းပစ္စည်းယုတ်ပံအဲနီလေးတန်ရောက်ရှင်စစ်တရားပေါ့ရှင်စစ်တရားပေါ့အဲမျက်စိဆိုတာကတစ်ခုပဲလို့မှတ်ရတယ်ရှင်စစ်နှစ်ခုသူကဥပါဒာယုတ်ဆိုနှစ်ခုပေါ့အဲနာနတ္တနီးခေါ်တယ်တစ်ခုတည်းမဖြစ်ဘူးတစ်ခုတည်းလို့ထင်ရတယ်တစ်ခုတည်းလို့ထင်ရတာဧကတ္တနီးတယ်ဧကတ္တနီးတစ်ခုတည်းထင်ရတာကအဲတန်တန်ဆိုတာကတန်တန်နာဖုံးနေလို့လားတန်တန်ဖုံးနေလို့လားတကူတဲ့လို့ထင်ရတယ်နာနတ္တနိမတိတာကတော့ကနာဖုံးနေလို့လားကနာရအခဲကြီးကိုယ့်ကိုယ်ကိုယ်ကြီးပေါင်ကြီးခြေကြီးလက်ကြီးကောင်းကြီးတွေအခဲတွေအဲ့ဒါခဲအခဲနေအဲ့ဒါခဲနေတော့တယောက်ခဲလို့ထင်ရတယ်သင်ကပညာရောစိတ်ရောကိုယ်ကောင်းကြီးရောအဲ့လိုရှိတယ်အဲ့ဒါမိမကြီးတို့ယူလိုက်ပြန်တော့လဲတခါတည်းပရမတ်တန်တန်ဆိုမိမကြီးဆိုအဋ္ဌိဘာဝရုပ်ခေါ်ရအဲ့မှာပရမတ်ဖြစ်သွားတယ်အဋ္ဌိဘာဝဆိုမှပရမတ်ဖြစ်သွားတယ်မိမကြီးဆိုတော့ပြညတ်ဖြစ်သွားတယ်အဲအဲ့ဒီမိမကြီးကဘုရုတန်တန်ဆိုတော့ကိုယ်တန်တန်ကြီးအဲ့ဒါပရမတ်တန်တန်အနတ်မှအဲ့ဒီအဋ္ဌိဘာဝကြီးကငါမဟုတ်ဘူးအဲ့လိုဆိုရတယ်တော့မလို့ကြီးငါကြီးမှန်တယ်အဲအဲ့ဒီဟာကတခါတည်းနဲ့ပြီးသွားတယ်အကုန်ပရမတ်တန်တန်အနက်မှန်ပရမတ်တန်တန်အနက်မှန်ပစ္စည်းပစ္စည်းဥပ္ပံပစ္စည်းပစ္စည်းဥပ္ပံအဲ့ဒီအဋ္ဌိဘာဝမိမကြီးကတခါတည်းအကျိုးကြီးအဋ္ဌိဘာဝဆိုကမ္မဇယုတ်ကြီးဘာယုတ်ကြီးတော့ကမ္မဇယုတ်ကြီးအဲကမ္မရယုတ်ကြီးကငါလို့တော့အဲအထာကငါမဟုတ်ဘူးလို့ဆိုမှရူပံအတ္တတော်နသမုပ္ပတ္တိသောဇံရူပံအတ္တတော်နသမုပ္ပတ္တိအဲယုတ်ကြီးကိုငါလို့ရှိတာအဋ္ဌိဘာဝကဘာကြီးရောယုတ်ကြီးအဋ္ဌိဘာဝဆိုဘာရောယုတ်မှမမသိပဲနဲ့ငါတို့ကျော်လူမာကြီးမိမာကြီးနဲ့ဒီလိုရှောက်ရှောက်ပြီးတော့အ낵ကမမှားဘူးဒါကြောင့်ပရမတန်တန်အနတ်မံပရမတန်တန်အနတ်မံပစ္စည်းပစ္စည်းယုတ်ပံပစ္စည်းပစ္စည်းယုတ်ပံအမေမကြီးကအဋ္ဌိဘာဝယုတ်ကြီးအဲ့ဒါကြီးကကမ္မဇယုတ်ကြီးကံကြောင့်ဖြစ်တဲ့ယုတ်လို့ဆိုလိုက်တော့အကြောင်းကျိုးပေါ်သွားတော့ငါမဟုတ်ဘူးကအဲ့ဒီမိမကြီးမရှိတော့ဘူးအော်မိမကြီးမရှိတော့ຢာကကလည်းမလိုချင်တော့ဘူးအဲ့လိုပါမျိုးမိမကြီးရှိနေရာကကြီးကလိုချင်တယ်အဲ့လိုပါမျိုးအဲ့လိုသိရတယ်ဒါကြောင့်ပရမတန်တန်အနက်မှန်ပရမတန်တန်အနက်မှန်ပစ္စည်းပစ္စည်းဥပ္ပံပစ္စည်းပစ္စည်းဥပ္ပံအဲ့အဋ္ဌိဘာဝမိမကြီးဆိုတော့တခုတည်းလို့ထင်ရတယ်ရှင်ရဲ့သူ့တခုတည်းမဖြစ်ဘူးပထူမပါပဲနဲ့အဲ့ဒီမိမကြီးအဋ္ဌိဘာဝကြီးကမဖြစ်ဘူးအဲ့လိုပြီးတော့နှခုပြတ်သွားတာပေါ့ဧကတ္တနိညာနတ္တနိလို့ပြတ်သွားတယ်ဧကတ္တနိညာနတ္တနိအပြပါဒနိ
မိမာကြီးဖြစ်ဟဲ့ဖြစ်ဟဲ့လို့ဘယ်သူမှခိုင်းတာမဟုတ်ဘူး။သူကြောင်းနဲ့သူပြောဖြစ်သွားတော့အပြာပါဒခေါ်တယ်။လူကံကမိမာကြီးကဖြစ်ချင်တယ်။ကိုယ့်ကိုယ်ကိုသိကြည့်။ဟောအဝမြန်မာမင်းတွေလက်ထက်တုန်းကစစ်သားတွေခေါ်တယ်ရွာတယ်။တကြီးတွေပေးရတဲ့တိမ်တယောက်ဒေါ်ဒီယိုခေါ်ကောအင်္ဂလိပ်စကမှလည်းပေးရတယ်။အဲချိုးပြုံးတော့ဖေရောနေခဲတော့ဥထုံးမြင့်လို့ကအဲ့လေပထမစစ်ပြန်တကာကြီးတို့ညာဥငွေကိုင်တို့ကအဲတယောက်ပြရတဲ့ဥပုသ္စကြီးခေါ်တော့ဟိုင်းပတ်စံနေဒင်းကတင်းတော့နဲ့ရှင်ပေးလိုက်တာမလဲရတော့တစ်ထောင်ပေးရတယ်မပေးနိုင်ရင်လိုက်ရတယ်ဒင်းကတစ်ထောင်ဆိုရှေ့ကအလွန်ရှားတာဒါကြောင့်မို့တပြည်သားရှိရဲ့ဟုတ်လားအဲလိုဟာညတစ်ထောင်ငွေတစ်ထောင်နဲ့တော့မဟုတ်ဘူးခါရဲကြမြင်းလောင်သွားကျင်လို့ဒီခါရဲပို့ပို့သွားရတယ်လေးကြီးညီတွေပါလေဝယ်ကျင်လို့ဒီသဘောကြီးနဲ့ထဲဟိုခါကြီးကပုံမှန်တစ်ထောင်ဆိုရင်900ဆိုနည်းဘူးပိန်ချောက်လို့ဆို900လောက်ကုန်တယ်1000ပြည့်အဲ့ဒါလေမတော်ကမှ1000ပြည့်ရတယ်ဘတ်စကားအဲ့ဒီခေတ်ကရကားလည်း1000ပဲပြည့်ရတယ်တပင်းဆို950လေလေတော့ဟန်ပါအဲ့လိုရတယ်အစိတ်နွားကောင်ဒီမှာအာပြပါဒာကြီးအဲ့လိုမိမတွေဖြစ်လို့ရှိရင်လည်းအဲ့လိုကလေးမွေးမှာပါပဲဆိုတာဓမ္မတာခေါ်တယ်ဘာပဲအဲ့ဒါဓမ္မတာနီးခေါ်တယ်ပြက်သွားတာလည်းဓမ္မတာပဲဖြစ်ရင်ပြက်မှာပဲဆိုတာလေဓမ္မတာနီးခေါ်လေတော့ကဖြစ်ရင်ငိုမှာပဲဆိုတာလေဓမ္မတာနီးပဲရင်မကောင်းရင်ကြီးမှာပဲဆိုတော့လေဓမ္မတာနီးပဲဒါနီးလေးပါရောက်တရားပေါ့ဘုရားမှာချိုးစရာချိုးစရာမရှိဘူးအဲ့ဒါကြောင့်ကြားပြီးတာချိုးလဲစမ်းဟိုပရမတ်တန်တန်ဟိုဟိုဟိုမိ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 ဘွာဆိုတာတယောက်တည်းအဲမရစေတည်းမရစေတည်းမနဲ့မလောင်မလာပဲပဲရတယ်မလို့ပရမတ်တန်တန်အနဲ့မှာအဲ့ဒါချပေးတာပရမတ်တန်တန်ပရမတ်တန်တန်အနဲ့မှာဒီဒီပြုတ်ပါဒီလိုရောက်ဒီလိုရောက်နိလေးပါဆံလည်းလောက်တယ်အဲ့ဒါတကယ်နိလေးသာနိလေးပါမသိဘူးနိလေးပါမသိတော့တရားကလည်းမသိဘူးနိလေးပါရဲ့ပါရတယ်သတင်ငယ်ပညာရှိသောသတင်ငယ်ပညာရှိသောသမန်ငယ်ရှိရှိသောသမန်ငယ်ရှိရှိသောဣမသမင်းရေဝကလေးဝရေဣမသမင်းရေဝကလေးဝရေဒီကိုယ်ကောင်း၌သာလင်ဒီကိုယ်ကောင်း၌သာလင်ဒုက္ခသဒုက္ခသစ္စာကို၎င်းဒုက္ခသဒုက္ခသစ္စာကို၎င်းဒုက္ခတမှုခြင်းသဒုက္ခတမှုခြင်းသစ္စာကို၎င်းဒုက္ခတမှုခြင်းသဒုက္ခတမှုခြင်းသစ္စာကို၎င်းညောခြင်းသညောဓာသစ္စာကို၎င်းညောခြင်းသညောဓာသစ္စာကို၎င်းမက္ခင်းသမက္ခသစ္စာကို၎င်းမက္ခင်းသမက္ခသစ္စာကို၎င်းပညာပေတိပညာတော်မူ၏ဤကိုယ်ကောင်းကြီးမှာလာလဲဒုက္ခရောပြညတ်တဲ့ဒုက္ခရောတမှုတရားရောနိရောဓဤကိုယ်ကောင်းကြီးဆိုနှိုက်နော်ဤကိုယ်ကောင်းကြီးဆိုဘာတို့နှိုက်ဆိုဘာတို့ဆိုအာဓာရဖြင့်ကရဏနှိုက်ပေးကအာဓာရဟူပြန်အာသာရဟုတ်ကြ။ဒါတော့အစာစတာဖြင့်လို့ရှင်ကရိုင်းလို့ပြောရတယ်။ကရိုင်းဆိုကရိုင်းတတိညံတုံပြီးကုအဲကတ္တတတိညံတုံပြီးကတ္တတတိညံတုံပြီးကုပြီးကရိုင်းတာ။ကုပြီးကရိုင်းပါ။ဖြင့်လို့ပြောလို့ရှင်ကတ္တတတိညံလို့တဲ့။အဲ့တော့ဖြင့်လို့ပြောရတယ်။ဥမာဓာတေနဒဇင်ဖြင့်လူဝင်ကောက်ကိုဝိအဲကုဝင်ကောက်ကိုလူနာတိရိပ်ဤလို့ဆိုကောက်ကိုတဲ့ရှင်နဲ့ရိုက်တာကလက်နဲ့နှုတ်တာတယ်မြန်လို့
အဲပြီးလွယ်လို့ကရိယာကိုပြီးလွယ်လို့ရိုက်တဲ့ကရိယာကိုပြီးလွယ်လို့ဖြင့်လို့ပြောရတယ်အဲဖြင့်လို့ပြောရတာပါရဏခြေဖြင့်ပေါ်ဆောင်ပါရဏခြေဖြင့်အဲယာနေနာယင်ဖြင့်ယာနေနာယင်ဖြင့်မော်တော်ဖြင့်ဂိသတိသွားဤဂိသတိသွားဤမော်တော်ကားနဲ့သွားတယ်ယင်နဲ့ရထားနဲ့သွားတယ်လေမြန်နဲ့သွားတယ်ဆိုတာအဲ့ဒါဖြင့်ဆိုလို့ရှိရင်အဲသွားခြင်းကိရိယာကိုပြီးစေတတ်သောကြောင့်လို့ဖြင့်လို့ပြောရတယ်လို့အဲ့လိုပါလေအဲ့ဒါကသာမင်းတို့အင်္ဂလိပ်ကျတော့ grammar ပေါ့အဲမင်းတို့ကတော့ဖြင့်လို့မသိပါဘူးဖြင့်လို့ဖြင့်ရမယ်အဲ့ဒါကတ္တဆိုတော့အတ္တပဲဆိုတော့ဒီလိုလုပ်နေတဲ့ဖြင့်ရတော့ဘာမှမလုပ်တော့ဘူးအဲ့လိုလေဒီကဖြင့်ကိုကတ္တတ္တိညံတုံပြီကတ္တတ္တိညံတုံပြီကိုဝီကရိုင်းသာကိုဝီကရိုင်းသာအဲကတ္တယင်းဖြင့်သွားတယ်ခြေတော့ဖြင့်သွားတယ်ဆိုခြေတော့မပါဘူးဒူးနဲ့သွားရင်ကဲညံရလားသွားတာကဘာလို့ဆိုတော့ကရိယာသွားတာဆိုတော့ဘာလို့ကရိယာဆိုတော့96ပါးရှိတယ်အဲဒီပါမျိုးအတိတ်နာကပြစ္ဆုတ်ပါနဲ့ပေါင်းလိုက်ဆိုဟုတ်တယ်သွားတာတို့မြင်တာတို့ကြည်တာတို့ရက်တာတို့ဘာပြုတာလဲအဲ့ဒါဒီပဲကရိယာတွေကထိုင်တာတို့နိစ္စရိထိုင်ဤသောဇံအဲအဲ့ဒါကရိယာပဲဘယ်သူထိုင်တော့ကောနိစ္စတိဘယ်သူထိုင်တော့ကောနိစ္စတိဘယ်သူထိုင်တော့အဲ့လိုမဲတဲ့ခါကျမှထိုင်တတ်တဲ့ပုဂ္ဂိုလ်မရှိဘူးတတ္တဝါမရှိဘူးနာမရူပမေဝနိစ္စတိနာယုတ်ထိုင်တယ်ထိုင်ခြင်းနဲ့စိတ်ကြောင့်ရုပ်ကထိုင်တယ်အဲ့လိုပဲပြောရတယ်အဲ့တော့လူတော်မရှိဘူးအဲ့လိုပြောလို့ရှိဟုတ်ကလားကောကိစ္စတိသောဇံကောကိစ္စတိဘသူသွားသည်ဘသူသွားသည်အနေပိတ်လေကိစ္စံတော်ဝါကိစ္စံတာမိတိပဇာနာတိသောဇံကိစ္စံတော်ဝါသွားသည်ရှိတော်ကိစ္စံတော်ဝါသွားသည်ရှိတော်ကိစ္စံမိတိသာမီးသွားဤဟူ၍သွားဤဟူ၍ပဇာနာတိသိဤတဲ့ပဇာနာတိသိဤကိစ္စံတော့သွားပြီရှိတော့သွားတယ်လို့သိတာတဲ့အဲ့ဒါတတိပံပေါ့သွားတယ်ဒါကြောင့်သွားတယ်သွားတယ်လို့သင်ပေးတာတဲ့ဒါဆိုမှဤတို့အဲ့လိုလုတ်တတ်တာပေါ့ဒါပြည့်ကောကိစ္စတိသောဇံကောကိစ္စတိကောဘယ်သူသည်ကောဘယ်သူသည်ကိစ္စတိသွားသည်ကိစ္စတိသွားသည်ကဲမဲပဲဘသူသွားဆုံးနဲ့မေတော်ဓမ္မကြီးလိုပဲလို့ပြောတော့အာဒီကသင်ပေးလို့သွားတာပါအရင်ငါသွားတယ်လို့ပြောတာပါအောင်မမလမမကြွားကြီးလေနာရီသွားတယ်ဆိုငါသင်ပေးလို့သွားတယ်ငါသွားတယ်လို့ဆိုတာပဲမဟုတ်လားမိမသွားတယ်ရောက်သွားတယ်ငါသွားတယ်ဒါပဲဒီမှာလားအဲ့လိုဆိုခွေးရတယ်ဒီလိုပဲတည်တယ်တဲ့ဟုတ်ကလားအမ္မာခုမှမှန်လာပါဗျာမှန်လာပါဗျာတောကိစ္စတိတောဘယ်သူသည်တောဘယ်သူသည်ကိစ္စတိသွားသည်ကိစ္စတိသွားသည်တောဘယ်သူသည်တောဘယ်သူသည်ဤသည်ထိုင်နေဤသည်ထိုင်နေအကောဘယ်သူသည်တောဘယ်သူသည်ဘယ်သူသည်ပတ္တိမြင်သည်နိတက္ကတိကြည့်သည်နိအဲ့ဒါလေအကုန်ပါအဲ့ဒါကရိယာတွေအပုံမှန်အဲ့လိုမျိုးတော့မှကတ္တဘယ်သူဤကတ္တဘယ်သူဤကမဏံသွားခြင်းနိကမဏံသွားခြင်းနိကိင်္ဂာနာဘယ်ကြောင့်ကိစ္စတိသွားသနည်းကိစ္စတိသွားသနည်းအဲအဲ့လိုလေးမေးရတယ်မေးပြီးတော့မှတခါလဲသွားတတ်တဲ့သူမရှိပါဘူးတဲ့သွားခြင်းနဲ့စိတ်ကကိစ္စမိတိစိတ်တံပထမဥပ္ပစ္စတိရသောဇံအဲ့ဒါလေးတွေရေးရမှမသာပဲတို့ကတော့တတ်ပြီးသားဆိုတော့ဒီမေးရပါဘူးဒါပြောပြီးတော့ပြရကိစ္စမိတိစိတ်တံကိစ္စမိတိစိတ်တံသွားမယ်ဟူသောစိတ်သည်သွားမယ်ဟူသောစိတ်သည်ပဋ္ဌာန်ရှိဥသောဥပ္ပစ္စတိဖြစ်၏သွားမယ်ဟူသောစိတ်သည်သွားမယ်ဆိုတဲ့စကားရှိဥသောဖြစ်တဲ့ထိုင်မယ်လို့သွားမယ်ဒီလာမယ်ဆိုတာရှိဥသောမဖြစ်ဘူးလားဖြစ်ပါဘူးဗျာဒါကြောင့်ဥရကထတာပေါ့တော့မထတော့ဘူးမပြင်းနေဖြစ်မပြင်းဘူးလားနေ့ကလာရတော့ပြင်းတာဒီကသာတကယ်လို့သာကြီးရံမောစာမပြောဘူးဆိုတော့ပြင်းတော့ကံမလာခြင်းတော့
ကဲခုနကတော့သီသေးလားပရမတ်တန်တန်အနတ်မံပရမတ်တန်တန်အနတ်မံဒီဒီပြောပါဒီဒီပြောပါဒီဒီပြောပါအဲတရားပေါ့အောင်ဘယ်သူလောက်တတ်ဆုံးအဲ့လိုလောက်မှလောက်တရားပေါ့ပေါ်ရတယ်အဲ့လိုပေါ့အောင်လို့လောက်နေရဒီကိုကြီးမှာဘာတွေရှိတော့ပညာတွေစိတ်တွေရှိတယ်ဒီကိုကြီးမှာဘာတွေရှိတော့ပညာတွေစိတ်တွေရှိပါလားအဲ့ဒါဟောဆုံးနဲ့ရှိကြတယ်ကအဲ့ဒါပညာတွေစိတ်တွေရှိတော့အဲ့ဒီကိုကြီးနဲ့ခေါင်းကြီးနဲ့ရှိတော့လူကြီးတော့မခေါ်ဘူးလားခေါ်ပါတယ်အဲ့ပညာတွေစိတ်တွေရှိတာကိုလူကြီးလို့ခေါင်းကြီးခေါင်းကြီးတွေနဲ့ပြီးတော့မိမကြီးတို့လို့တော့ကြအိုပြန်ပြီးတော့အာအရှင်ကုံကြောက်အဲ့ဒါအဲ့ဒီအာကဘယ်ကစလာလို့ဆိုရောဂိတ္တနာတာကစလာအဲ့ဒီဘုရားမဘုံကတုန်းကလောကကြီးဆုံးအောင်ဆိုလောကကြီးဆုံးတဲ့နေရာမှာငြိမ့်နေလောကုတ္တရာနိဗ္ဗာန်ရှိတယ်လောကကလွန်မြောက်တယ်လောကကြီးဆုံးတာကနိဗ္ဗာန်ပဲလို့ဒီလိုသင်ပြီးတော့နိဗ္ဗာန်ရောက်အောင်လောကကြီးဆုံးအောင်သွားတာသွားတာ तू ကဇံနဲ့သွားတယ်ဒီအစကြောလာတွေကို तू ကလောကလို့ခေါ်တယ်။စကြောလာတွေဘာခေါ်လောကလို့ခေါ်။စကြောလာဆိုတော့ငါစာအဲ့ဒီဟာတမင်းမို့ပုံမဲ့ရှိရစကြောလာတွေအထက်ပေါ်မှာနေတထောင်လတထောင်ရှိတယ်။ तू လာလောကဒ။နေစေလောကဒဆိုလို့ရှိရင်လည်းနေနှစ်ထောင်လနှစ်ထောင်။ဟိုဟာ तू စကြောလာဒီအဝါလေးကလည်းပြောတာပဲ။လာ3000တော့နေ3000တော့အပေါ်မှာရှိတယ်။ဒါခြားတယ်အခုကနေတကနေတခုလတ်တခုရှိတာဆက်ကြော်လာတခုဆက်ကြော်လာအနန္တဆိုတာသူကယုံနေဒီလိုကျဲတဲ့ကိုပုံမှန်လိုဟာမျိုးတွားလို့မဆုံးဘူးဆက်ကြော်လာအနန္တဆိုတာယုံနေအဲ့တွားတာဘလောက်ညာတုံးဆိုမြားပြစ်တဲ့ခါမှာထမ်းမင်းတစ်လုံးကိုမြားလွန်သွားတယ်လို့ဆက်ကြော်လာတခုကိုအဲ့ဒါညာလေးပြက်ဆိုသမ်းနေလုံသွားနေတာရောက်သွားတယ်တခဏလေးပဲသလောက်မြန်တယ်ဒီအရေဒီဆက်ကြော်လာဒီတိုင်းကနေဟိုဆက်ကြော်လာဒီတိုင်းကူးထားတပိတ်ကျော်မှောက်ထားတာပုံမဲ့ဒါလောကခေါ်တယ်ဇာတိဆက်ကြော်လာတောင်းမြတ်စွာဘုရားအဲ့တောင်းတို့မှမြတ်စွာဘုရားပွင့်ရတယ်တချူအတဏာတိယတုတ်တို့ဒဇက်ကတုတ်တို့အဲ့လိုဟောလို့ပြန့်တဲ့နေရာရကလေးတသိန်းစကြောလာအာနာခက်ခေါ်တယ်ဘုရားဇာတိကအာနာခက်အဲ့ဟိုအနန္တကဝိဒယခက်ခေါ်တယ်လည်းပဲလေးမန်းနဲ့သွားလို့မရောက်ဘူးသူဇန်နဲ့သွားလို့တောင်မှခဏလေးမန်းနဲ့သွားတော့မိုင်6000လောက်ပြည်ဒီကဘာကြီးကပုံသွားတာမဟုတ်ဘူးလားဒါတချင်းပြက်မိုင်6000ခဏကြီးမှမိုင်6000ပြည်တယ်ဘုရားတဏှာငုံတစ္ဆကံကိုတကားတော့မင်း6000လောက်မကပြေးရဉာဏ်မရှိဘူးလားရှိပါရဲ့ဗျာစိတ်မရှိဘူးလားရှိပါရဲ့ဗျာရှိတာပါကြီးတော့ဒီကိုကြီးပဲလို့ပြောရတာပဲဣမသမေယောကလေဟိုတွေတောစံဣမသမေယောကလေဟိုတွေကလေဟိုရအကသူတွေကသူတွေကောင်ပုဂ္ဂိုလ်ပြောတာကလေးဝရလူတွေကောင်ပုတ်ဟုတ်ကလားဒကမာကြီးတို့ကဘယ်နဲ့နေတော့ရင်မချိုးရင်အနိစ္စဒုက္ခပဲမဟုတ်လားမှန်ပါဘူးကလေးဝရပဲမာတော့ကလေးဝရဆိုတာတဏ္ဍာလိမ့်မနေနဲ့တခါလဲသူတွေကောင်ပုတ်တနေ့ကလေးဝရဆိုတာမာတော့သူတွေကောင်ပုတ်ပါဗျာအမနဲ့ထားမရေချိုးရတယ်မျက်နှာတည့်ရတာကိုမနာရအောင်အဲအိမသမေယေဝကလေးဝရေတဲ့စောစံအိမသမေယေဝကလေးဝရေဤကိုအဝါပုတ်တာမထဲပဲနဲ့ဤကိုကောင်းလိုက်တာလင်းဆိုအ내ရင်အောင်ပေးတာသူကကလေးဝရဆိုတာဒါကြကြည့်နန်းကြည့်ပါလားမပုတ်ဘူးလားပုတ်သလားဟုတ်ပါဘူးခင်ဗျာအင်းနိစ္စဒုက္ခနဲ့အဲအိမသမေယေဝကလေးဝရေအိမသမေယေဝကလေးဝရေအ내ပေးလေရှမ်းဤကိုကောင်းလိုက်တာလင်းဤကိုကောင်းလိုက်တာလင်းဆိုသူကလည်းပါရင်မသိနေမတော့ပါဘူးလားတော့ပါပါအနစ်္စကောင်ဒုက္ခကောင်ဒီကောင်နှိုက်တာတင်စာအာဒါရ
နိုင်စားတော့ဘာတော့ဘယ်ကြီးတွေဘောမှာလူမရှိဘူးလားအလူတွေကိုဘာခေါ်တော့အာဒီလို့ခေါ်တယ်လူတွေကိုဘာခေါ်တော့အာဒီအိမ်ကိုဘာခေါ်တော့အာဒါရအာဒါရကတည်းကရန်ကုန်မြို့၌ဟုတ်တိုက်တွေရှိဦးစက်ရည်မှုတွေရှိဦးလို့မရှိဘူးလားအနေပေးတော့နှိုက်လို့ပဲရင်အဲ့ဒီအာဒါရပဲအဲ့ဒီအာဒါရထဲမှာသစ္စာ၄ပါးရှိတယ်တဲ့မြတ်စွာဘုရားကမင်းဟိုသွားနေတာမှားတာပေါ့ကွာတဲ့မဟုတ်ဘူးလားဟုတ်ပါဘူးဒါကြောင့်ဟိုမှာတခြားမှာနှိပ်ပါမရှိဘူးတဲ့အဲ့ဒါမြတ်စွာဘုရားမေးလို့မြတ်စွာဘုရားဟောနေတာကိုသူကဟောကြားတာဟုတ်တယ်ဖေဟာတဲ့တပည့်တော်ဟိုဟိုနောက်ဘဝတော့အတိတော်ရသိဖြစ်ပြီးတော့ဒီခါနဲ့တွားလိုက်တာမရောက်ဘူးတဲ့ဣတိဣတိနာယာနေနာနဲ့သိစေရအဂတံဒီတံယာနေနာသောဇံယာနေနာသိစေရအဂတံဒီတံသိစေရအဂတံဒီတံအဲ့ဒီနေရာဒီခါတော့မှမရောက်ဘူးတဲ့နေရာတဲ့နိဗ္ဗာန်ကအဲ့ဒီနေရာကိုယင်လို့ယထားလို့လဲလို့နဲ့တွားလို့မရောက်ဘူးတဲ့သမဋိဋ္ဌိသမတကမှာတွားမှရောက်တယ်တဲ့ရည်ပြီလားဟုတ်ပါဘူးလဲနေသွားလို့ရောက်မလားရောက်ပါဘူးအခုတော့ဖျားဘူးဆိုတွားကြတယ်တစို့သေးတော်ကုန်တယ်နန္ဒဦးညဘုံညာနန္ဒဥပုံညာနန္ဒဥက္ခာရဖျားဘူးတွားလိုက်တာဟိုမှာပတနာမှာပါတယ်22ရက်နေကအဲ့ညာဖြည့်ချင်းကတည်းဖြည့်ချင်းမြုပ်ဖြည့်ချင်းအနေစားတကောရောက်သွားတယ်ဖြည့်ချင်းမြုပ်ရရတယ်ဟိုမှာဒီခါလဲဟုတ်တယ်တခါလဲပြည့်ပြည့်ဒီပါလေးမှာပထမဆုံးအဲမိစ္ဆာတို့ရောက်သွားကိုကြီးကကိုကြီးမှာဗာနေရှိတယ်စိတ်နဲ့ပညာတွေရှိရဲ့အဲ့ဒီကိုကောင်ကြီးမှာအဲ့လိုပြရအဲ့ဒီမှာတစ္ဆာလေးပါရှိရဲ့အဲ့ရင်ဘာတော့တစ္ဆာလေးပါရှိတာအော်ရန်ကုန်ကြီးထဲမှာတိုက်တိကားတွေရှိတယ်အဲ့လိုပြောရတယ်လို့ပဲအိမ်ထဲမှာခွက်တွေပြုံးနေရှိတယ်ဖြင့်ကတနာနိုင်ပေကသင်္ခရဏိုက်တိကအာဓာရဟုကြံအာဓာရဟုကြံအာငါနပပေတုံညာမတတံပဇံအာငါနပပေတုံညာမတတံပဇံအာငါနပပေတုံညာမတတံပဇံဘေကုဒ္ဒရှိဝရံဂာတိဘေကုဒ္ဒရှိဝရံဂာတိဘေကုဒ္ဒယဟအာဘေကုဒ္ဒယဟအာရှိဝရံသင်္ကန်းကိုရှိဝရံသင်္ကန်းကိုဂာတိပေတုံအာဒီတေဒီအဲ့လိုနေအာဆိုအဲ့လိုပြရတယ်အာငါနပပေးတုံညာအာငါနပပေးတုံညာမတတံပဒံမတတံပဒံမအောက်ထဟုဤလေကုမအောက်ထဟုဤလေကုလူလေအပါဒံလူလေအပါဒံသုံးခုပါမအောက်ထဟုဤသုံးခုမအောက်ထဟုဤသုံးခုလူလေအပါဒံလူလေအပါဒံဟောသူ့တဲ့ကောင်သူ့တဲ့မြတ်တယ်သူ့တဲ့ตาတယ်အဲ့လိုပြရညာအပါဒံဘယ်ကလာတယ်ဆိုတာကသာအပါဒံဟုတ်ကဲ့လားအဲမအောင်တက်ဘူးဒီတော့ဘူးဘာတဲ့အထက်ကြတယ်ဆိုအဲ့ဒါမျိုးဟုတ်ကဲ့လားအဲ့ဒါမျိုးအပါဒံအဲ့လိုအရင်အဲ့နှစ်ခုနှစ်ခုတိမှခုဖြင့်ပြေးဆိုပြေးမနေကြဘူးလားပြေးတယ်တီးလည်းပြေးမနေကြဘူးလားပြေးတယ်ငါဘယ်ကလာတယ်ကွာမလို့ဘူးလားတော်ပါဘယ်ကဆိုဘယ်ဟာတော့အပါဒံနဲ့ဟုတ်လားအဲ့လိုဟာတွေအတိပေးရတယ်ကတ္တအနဲ့အဲ့ဒါကာရကခေါ်ကတ္တနဲ့ကာရကကတ္တနဲ့ကတ္တီမတူဘူးကတ္တတော့မှတတ္တိကိုတတ္တိမုတ်ချိနာကာရကံတတ္တိဟာကာရကခေါ်တယ်တတ္တိဆိုတာအစွန်းအစွန်းဆိုတော့တွားနိုင်တယ်လာနိုင်တယ်ဆိုတာတတ္တိအိုင်နိုင်တယ်အိတ်နိုင်တယ်ကြမ်းမာနေလို့မအိတ်နိုင်ဘူးမစားနိုင်ဘူးဆိုတတ္တိမရှိတော့ဘူးအဲ့ဒီတတ္တိမုတ်ချိနာကာတကံတတ္တိဘယ်ကဖြစ်လာတော့ဆိုတော့ဟောဒီမြင်တယ်မျက်ရှိဆိုပါတော့မျက်ရှိရဲ့သက္ကုပ္ပတာကဘာရှိမှ
မျက်ရှိဖြစ်တာရောမဟာဘုတ်စီမှာအဲ့ဒီမဟာဘုတ်ကိုတတ္တခေါ်တယ်မဟာဘုတ်ကိုဘာခေါ်တော့တတ္တဒါသဒ္ဓါနိသဒ္ဓါတတ်ရင်လည်းပရမတ်တတ်တယ်သဒ္ဓါကနိရုဒ္ဓိအတိတမိတာခေါ်တယ်သဒ္ဓါကအဲ့လိုပြောပြပြရတာကအဲ့လိုသင်သိအောင်လို့အဲ့ဒီမျက်စိကြတော့ကြည်မလားဘူးလားကြည်ပါပါအဲ့ဒါကာရကဖြစ်သွားတယ်ယူပါယုံသောဇံယူပါယုံယူပါယုံသောဇံဘာမင်းရတော့မဟာဘုဗ္ဗံယူပါယုံသာဝင်နာမူလားယူပါယုံယူပါယုံကဘာတော့ဝင်နာဘာတော့အရှင်းမူလားအရှင်းကဘာမင်းနေရတော့အရှင်းဆိုရင်တတိဖြစ်သွားပြီအရှင်းဒီမှာဒီမြင်ရတာဖြစ်သွားတယ်ဟိုကမျက်စိရှိမှဒီမှမြင်ရတာဖြစ်သွားတယ်မဟုတ်လားအဲ့ဒါကိုကာရကမြင်တတ်တယ်ဆိုတော့ကာရကမဖြစ်ဘူးလားဖြစ်ပါဘူးအဲ့ဒါဆိုအဲ့ဒါဖြစ်သွားပြီခင်ဗျားတို့အဲ့ဒါဆိုဘယ်လိုမှမသိဘူးအဲ့ဒီလိုဟိုစက်ကူကမြင်တယ်မဟုတ်လားကျက်ခုရနောက်ကသူကမာဘုတ်ရှိတယ်မဟုတ်လားမာဘုတ်ကိုကြည်ရာကိုကြည်လို့မြင်တယ်မဟုတ်လားမြင်တာကတိုက်ပြီးခေါ်ရဲ့မမြင်ခင်ကဟာကမဟာဘုတ်တွေကတတ္တခေါ်ရဲ့မမြင်ခင်ကဟာဘာခေါ်တော့အဲ့ဒီသဒ္ဓါသင်္နာဘာလို့ဘာကိုပြောနေဆုံးဆိုတော့မိတ္တတမိဇိဝတဘာဝသောဇံမိတ္တတမိဇိဝတဘာဝအဲတတ္တမဟုတ်တာကိုတတ္တလို့ပြီးတော့တက္ကရာဖြစ်နေတယ်ဒါကြောင့်ငါဖြစ်ရိပ်မိလားအဲ့ဒါသဒ္ဓါမတ္တရှင်ရဲ့အကျိုးပဲရိပ်မိလားဒါကြောင့်တတ္တိမုတ်ခြေနာကာရကံသောပဲတတ္တိမုတ်ခြေနာကာရကံဆိုကာရကဆိုပြုလုပ်တတ်တဲ့သူစားအဲ့ဒီမဟုတ်လားအဲ့ဒီဟာတတ္တိကလာတဲ့ဟာဒီလိုနိုင်တယ်ကင်းကော့ပေါ့အိုင်ကင်းကော့အိုင်ဒါကတရားကြီးမှာအိုင်ရှိတာပါဟိုအဝါကြတော့ငါဟိုပြောတာကအိုင်ရှိအိုင်အင်ယူမရှိနဲ့ဟုတ်တယ်မို့လားအဲသိတာကနာမ်သိတာကနာမ်ခိုင်တာကယုံခိုင်တာကယုံနာမ်ယုံနာမ်ယုံနာမ်ယုံရှိလို့ရှိရင်နာမ်ယုံရှိလို့ရှိရင်ဘာတည်းရှိမျက်စီနားတယ်မြင်လို့ရှိရင်နာရုပ်လို့မှတ်ရမယ်လူတွေလို့မမှတ်ရဘူးလူတွေမှာမျက်စီနားတယ်ရှိသလားပြောစမ်းကိုကြည့်ညာပါသေးတော့ဘာကကြည့်တယ်တော့မျက်စီကကြည့်တယ်ဆိုဟုတ်လားအဲ့ဒါတတ္တိခေါ်တယ်မျက်စိဘာလို့ဖြစ်သွားလို့ဆိုတော့အကြည်လေးပါသွားတယ်အကြည်ကပတာတိယုတ်ဘူးလားပတာတိယုတ်ကကမ္မစယုတ်ကမ္မစယုတ်ကတန်းကြောင့်ပြတာသူကတတ္တိဖြစ်သွားတယ်ကမ္မရယုတ်မဖြစ်ခင်မဟာဘုတ်ကတတ္တဖြစ်သွားတယ်ရိပ်မိလားမှန်ပါဗျာအဲတတ္တဆိုတာတတ္တဝါအ내ရှိတယ်မဟာဘုတ်ကိုတတ္တဝါအ내ရှိတယ်အဲ့ဒီမျက်စိတွေကဘာတွေကနိတ္တတအ내ရှိတယ်ဘာပဲနဲ့တတ္တဝါတွေကတတ္တဝါလို့ယူတာလေဘာလို့ယူတာလဲတတ္တဝါလို့ယူတာကွဲပလားနိတ္တတ္တနဲ့တတ္တရိပ်မိလားသိဘူးမဟာဘုတ်ကဘာတော့တတ္တဝါမျက်စိမြင်တာဘာတော့တတ္တဝါနိတ္တတ္တမျက်စိမြင်တာဘာတော့နိတ္တတ္တကြားတာဘာတော့နိတ္တတ္တအကုန်မြင်တာကြားတာတွေကနိတ္တတ္တကိုယူတယ်ကိုတတ္တလို့ဖြစ်တယ်ဟုတ်ကဲ့လားဟုတ်ပါဘူးအဲ့ဒါသက္ကုဝဉ္ဇဉ်ကမြင်တတ်တယ်ဆိုရင်သက္ကုဝဉ္ဇဉ်ကဥပတိပံပြေးသွားပြီရှေးသိစိတ်တွေပါတယ်အဲ့ဒါဓမ္မပြောလိုက်စမ်းဓမ္မနိတ္တတနိဇိဝတဘာဝနိတ္တတနိဇိဝတဘာဝအနေပြီးတော့အတ္တတေဟောဒီဝါလေဟောဘောဓောတရားတို့သာဝဇံတိအဲ့အခုဒကာကြီးတွေကောင်းကြီးရဲ့ခြေကြီးလက်ကြီးတွေကိုတတ်တာလို့မထင်ဘူးလားထင်ပါဗျာအဲ့ဒါနိတ္တတာလေသဒ္ဓါကြီးတည်ရလို့ရှင်ဘာတွေတော့နိတ္တတာပါဗျာဒါနိတ္တတာတော့ဘာလောက်ထားတော့တတ်တာပါဗျာအဲ့တော့ຢာကမဖြစ်ဘူးလားဖြစ်သလားဖြစ်ပါဗျာဒါဘဒုအပြစ်တော့
မတိပြည့်ပဲဒီလိုမတိလို့ဖြစ်တာပဲမဟုတ်လားမတိပြည့်ပါတော့မတိတယ်ဆိုတာအဝိဇ္ဇာမဟုတ်လားပါပါကဲအခုသိပြီမဟုတ်လားပါပါကဲမျက်စီတွေပါတယ်နားတွေနှာခေါင်းတွေပါတယ်တော့နိတ္တတာလေးအာပထဝီတေသောအဘောတွေကပါတော့အတ္တတည်းအဲ့ဒီပထဝီတေဇောမှာပြီးနေတဲ့ဝိညာဉ်ကလည်းမိတ္တတပဲ။ဒါပထဝီတေဇောမိတာမဟုတ်တော့မျက်စိမြင်တာကစက္ကူကိုမိတာ။ရိပ်မိလား။ပထဝီတေဇောမိတဲ့ဟာကအဲမိတ္တတပဲ။စိတ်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 မှရှိသေးတယ်အဲ့ဒါ။အခုမြင်နေကြားတဲ့တွေကဘာတွေမိနေတော့စက်ခုတွေကြီးနေတယ်မျက်စိတွေမမီဘူးလားမီပါဘူးမျက်စိမီတာနဲ့မဟာဘုတ်မီတာတခြားစီရဲ့မီဘူးလားအဲ့နေရင်ဘာမီတော့မဟာဘုတ်ပါဘူးဒါနောနေမှာမြင်မှမျက်စိမြင်တာမီရမဟုတ်လားမဟုတ်ပါဘူးအဲ့လိုဖွဲမရတယ်ဖွဲမှတတဖွဲပြီမာဘုတ်ကိုလည်းတတ္တာအဲ့ဒီမာဘုတ်ကိုမိတဲ့ဝိညာဉ်ကလည်းတတ္တာတတ္တိမုခေနကာသကံဒါလေးကိုရတာမှာသာသကအဲ့တကောလို့မှတ်တာပါပြုလုပ်တဲ့သူမဟုတ်လားဟုတ်ပါဗျာပဲစကခံရတဲ့လူမဟုတ်လားဟုတ်ပါဗျာခံရတဲ့လူမျိုးလို့ရှိပဲနဲ့ကက်တဲ့အဲ့တကလည်းမရှိဘူးအဲ့ဒီညံ့လို့ရှိရင်ဖြင့်လို့လုပ်ရတယ်အဲ့ဒါဒါဒါနီးသိပြီဗလားဟုတ်ပါဗျာတတ္တကွဲမလားကွဲပါရဲ့နိတ္တတကွဲမလားကွဲပါရဲ့မြင်နာကိုနိတ္တတလို့ဆိုဘယ်တော့မှဟိုရာဂဒေါသမဖြစ်တော့ဘူးမြင်နာတွေကိုတတ္တလို့ဆိုလိုက်တော့မှအဲ့ဒါတက္ကရာဖြစ်သွားတယ်တတ္တတိအတ္တတိနိရတ္တလို့ဆိုတာအဖွင့်ရှိတယ်ဒီလိုကိုတိမှတရားဆိုတာကသမုလို့ဆိုရင်ကမတိတာလည်းကြီးတဲ့ဖြစ်တော့ဘူးပဲတော့အောင်ဆိုစိတ်ကညာကနေယူတော့ပဲတော့ညာကနေယူသူတွေကြီးမတော်ဘူးလားတော်ပါဗျာသူတွေကြီးဟိုကြီးဒီကြီးမညူလားညူပါဗျာသူတွေပေါ်မှာကြီးကတဲ့တင်းသွားတာသိရလားသူလည်းသိရလားသိပါဗျာအဲသူတွေကိုအိမ်မှာကတော့မှာကမကပါဘူးအဲမြို့မှာမကပါဘူးတော့မှာသူတွေကာတယ်ကြီးကတဲ့ကိုဆက်ပြီးအိမ်ဝိုင်းကိုကာတယ်သူနဲ့ကားတယ်အမြောင်ရှိတယ်အဲသူလဲကြီးဆိုတာအဲ့ဒီဟာလေးကိုပြင်းသွားတယ်လဲကြီးကအလုံးကြီးအဲ့ဒါလက်နိုင်ရင်ဟိုကြီးဒီကြီးဘဂမာကြီးတို့လဲဟိုသူကဘသူဒီသူကဘလို့နဲ့မညီဘူးလားညီသလားညီပါဗျာအဲ့ဒါသူလဲဥပဒံခေါ်ပါခေါ်လို့ဥပဒံခေါ်နာဥပဒံဟုတ်ကဲ့လားအဲ့ဒါခင်းဆိုင်အဲ့ဒါကဘာပြောကျင်လို့ရုံးဆိုတော့ပညာတဲ့စိတ်တွေရှိတဲ့အကောင်ကဘာကြီးအောင်ကိုယ်ကြီးလားဗျာဟမ်တတ်အဲတတ်တယ်ကဲပညာရှိသောတာမန်တယ်ကဲပညာရှိသောတာမန်တယ်ကဲစိတ်ရှိသောတာမန်တယ်ကဲစိတ်ရှိသောဣမတမေယောကလေဝရေဣမတမေယောကလေဝရေဤကိုယ်ကောင်း၌တာလင်းဤကိုယ်ကောင်း၌တာလင်းအဲဤကိုယ်ကောင်းမြတ်တယ်လို့တတ်တာနော်နာ၌နော်၌လို့မှတ်တာနော်၌ဆိုပါတော့တီးရ၌ဆိုနေရညာဒီဟာနဲ့အဲ့နဲ့ဟောအေဒီအဲ့လေအဲ့လို့နဲ့နဲ့ကအဲ့ဒါမရွေးတဲ့နိုင်မျိုးရဲ့အင်း၌ကနဲ့မတူသေးဘူးရဒါသာသာကငါတို့မြန်မာအဖွာကိုပြောနေတာပါမင်းတို့အဲ့ဒီပါလို့ပြောရမှာပါအဲ့ရွေးလို့မရတဲ့ကအဲ့နဲ့အေနဲ့ဒီနဲ့ရွေးလို့ရတဲ့ကအင်းနဲ့အထဲမှာတော့မှနိုင်ဘွားကအင်းကအထဲမှာတော့မှကိုပြီးတယ်နိုင်ဟိုတိုက်ကအပေါင်းနေရာတိုင်းရတယ်အနိုင်ဆိုတာတီယာခေါ်တယ်သူ့ပေါ်မှာတီယာတွေကအာဒါအာဒီခေါ်တယ်ဘာခေါ်တော့အာဒီခေါ်တာသေကရဏ၌ပေကသေကရဏ၌ပေကအာဒါရကိုပြန်အာဒါရကိုပြန်အဲ့ဒါအာဒါရ၌ပေလို့ရှင်အာဒါရလို့ပြန်အဲ့ဒီ၌အပေါ်မှာရှိတယ်မေးနေတာဟာအာဒီဥမာမအဲ
ม่เอ็นแน่นี่เลยไม่เอ็นไงนี่เลยกิโลแบบโอ้ไหนไม่เสร็จเลยเอ็นไงนี่เลยเรื่องนี้มาที่เลยเนี่ยบ้านเนี่ยเยอะแยะเลยไหนบาลูซูซินอาดีเอริคุณอาตมาไหนแต่อิมาตุมีวะเกลียวเลยเนบิลซังอีโก้ให้ดาวดอกเทียนซาปัญญาเปตามีดอกเทียนซาปัญญาเปตามีทุกขตมุเทียนซาทุกขตมุเทียนซาทุกขนิโรธเทียนซาทุกขนิโรธเทียนซาทุกขนิโรธกามินีปฏิปเทียนซาทุกขนิโรธกามินีปฏิปเทียนซาเอ๊ะไหนจะรอตะขาเด้အဲ့တင်ညာမှာအဲ့ဒါနိုင်လို့ပြရမှာနော်နိုင်အဝိဇ္ဇာပစ္စယသင်္ခါရသောသံအဝိဇ္ဇာပစ္စယသင်္ခါရပြီးတော့ဝိဇ္ဇာပစ္စယဝိညာဉ်ပြီးတော့ဝိဇ္ဇာပစ္စယသမာဓိပြီးတော့သမာဓိပစ္စယသမာဓိပြီးတော့သမာဓိပစ္စယသမာဓိပြီးတော့သမာဓိပစ္စယဝိညာဉ်ပြီးတော့ဝိဇ္ဇာပစ္စယသမာပြီးတော့သမာဓိပစ္စယဥပါဒနာပြီးတော့ဥပါဒနာပစ္စယသမာဓိပြီးတော့သမာဓိပစ္စယသမာဓိပြီးတော့သမာဓိပစ္စယသမာဓိတော့ပြီးသာမဏဇာတိဆိုတော့မဏအဲ့ဒါဘယ်ပေါ်မှာတီးနေတော့ဘယ်ပေါ်မှာလက်လက်နေတော့အဲ့ဒီပြိဿသမုပ္ပါဒိကဘယ်မှာလဲနေတော့ခုနတော့ငါနှက်ကြီးမဟုတ်လားနှက်ကြီးရပါကြီးတော့အာဒါရနှက်ကြီးရပါကြီးတော့အဲ့ဒီပေါ်မှာလဲတာကဘာတော့အာဒီအဲ့ဒါကြီးလဲတာကဘာကြီးတော့ဒါရိပ်မိအောင်ပြောနေတာဒီဒီတော့ခုနကနှက်ကြီးကတန်မြာလေသလားဒီနှက်ကြီးအပေါ်မှာဖြစ်နေတာကတန်မြာလေသလားအဲအဲအာဒါအဲတရားကိုအဲ့လိုပွဲတာနဲ့ဟိုတရားလေအဲ့လိုပွဲတဲ့အကြောင်းကိုပြောပါတယ်ဒါကြီးတို့ဒါကြောင့်သင်ပေးနေရတာဟုတ်ကဲ့နော်နှက်ကလေးပါလေးပဲပေးရတာဟုတ်လားနှက်ကြီးကလေသလားနှက်အပေါ်မှာဟာအာဒီကလေသလားအာဒါရကလေသလားအာဒီကလေသလားအာဒါရကလေပါဘုရားအဲဒါအာဒါရအာဒီကြီးရတယ်ဟုတ်ကဲ့လားကာရကကတ္တိကတ္တကတ္တိဟုတ်လားကတ္တမှာကတ္တိရှိတယ်ကမ္မမှာကမ္မီရှိတယ်ဟုတ်လားအဲလိုရှိတယ်အဲဒီဝိညာဉ်နဲ့ဉာဏ်ရှိတာဘယ်ကုန်မလုံးရှိတော့ဒီကိုကြီးမှာအဲ့ဒီကိုကြီးမှာဘာတွေရှိတော့သစ္စာ၄ပါးရှိတယ်သစ္စာ၄ပါးဆိုပရိစ္ဆေသမုပ္ပါဒ်ဆိုသစ္စာ၅ပါးပဲရှိနေတယ်ဟုတ်ကဲ့လားအဲ့ဒါကြီးကုံမှနိရောဓရောက်သွားတယ်နိရောဓရောက်တာအဲ့ဒီနိရောဓမက်ကရောက်မှရောက်သွားမယ်ဟုတ်ကဲ့လားမှန်စွာပြောပြီးဘာသာတူမြင်မှုမှန်ကြံမြင်မှုမှန်ကြံစိတ်နေစိတ်ခစိတ်နေစိတ်ခရိုးသားကြဟာရိုးသားကြဟာဤရှိချက်ဤရှိချက်တစ်ချက်မကိစ္စံတစ်ချက်မကိစ္စံအကုန်ပြီအကုန်ပြီမငြိနေဘူးဆောင်မငြိနေဘူးဆောင်အဲ့ဒါဘယ်မှာရှိရောဘုရားမနတ်အာဒီသူကဘာတော့အာဒီဒီကိုကြီးမှရှိရမှာမိမိရတခါတည်းမှန်စွာပြောပြီးမှန်စွာမြင်တယ်လို့ဆိုရင်ဒါနိဗ္ဗာန်ရောက်မှာပဲမို့လားအဲအာဒီကြီးရှိလို့ရှိရင်အာဒီကြီးကနိဗ္ဗာန်ရောက်သွားတော့မှာပဲမို့လားဟုတ်ပါဘူးဒီခုနတုန်းကဟိုနှက်ကြီးကဘယ်လိုနေမလို့သူကသူပြီးသွားတော့လားပဲမဟုတ်လားဒီသူထက်လဲတဲ့ဟာတွေမရှိရင်သူကသူမပြီးဘူးလားပြီးလားပြတော့သူကတန်ကြာလဲတာလားသူ့အပေါ်နဲ့ရှိကြကလဲတာလားသူ့အပေါ်နဲ့ရှိကြကလဲတာပါဗျာအဲအဲ့ဒီဟာလည်းသိတာကိုပဲတရားသိတာဖြစ်သွားတယ်ရိမ့်မလားသို့မဟုတ်ငါကလဲတယ်နော်ဖြစ်ဘူးလားဖြစ်ပါဗျာငါလဲပြီးငါကြောက်တယ်လည်းမဖြစ်ဘူးလားဖြစ်ပါဗျာမရဲကြမှာလည်းမကြောက်ဘူးလားဖြစ်ပါဗျာအနတ်ပြည်လည်းမဖြစ်ချင်ဘူးလားဖြစ်ပါဗျာအဲ့လိုပါလေဖြစ်သွားတယ်ရိပ်ပြီလားအာဒါရအာရိမဏနော်
ชิงกรณะในเบกะชิงกรณะในเบกะอาดาระหุจังอาดาระหุจังเอรากัตตะกัตตะเนี่ยหวานเนี่ยตถาจีเนี่ยจังเลยจ้ะไอ้หลุจังได้โหปัตมะไม่จังได้หรอกสิไอ้หลุอเนไปได้ธรรมะปัตมะท่านพิจารณาโดมโหลุทีลุโหลุสว่าไอ้ไอ้สิทธิ์เนี่ยอตันไม่ถั่วเนี่ยสิทธิ์เนี่ยอตันถั่วเนี่ยอุมัตตกะဖြစ်သွားတယ်သိခင်အတ္တမထွက်မှဥမတ္တကမဖြစ်တာကအတ္တမထွက်လို့ဟုတ်ကလားဥဒ္ဒဇဉ်ကဟိုစိတ်ဖြစ်ဒီစိတ်ဖြစ်မဖြစ်ဘူးလားဖြစ်ပါဗျာအဲအတ္တထွက်ရင်ဘာဖြစ်သရောဥမတ္တဖြစ်ပါဗျာအတ္တမထွက်လို့ဘာဖြစ်သရောဥမတ္တကမဖြစ်ပါဘူးအဲအဲ့ဒါဂုဆိုင်အဲ့ဒါအဲ့ဒါဘုရားတော့တမာဒိဋ္ဌိတမာသင်္ကပ္ပဖြစ်ရင်ဖြစ်ဦးမလားဖြစ်ပါဗျာအဲ့ဒါကအကြောင်းဟုတ်ကလားမှန်ပါဗျာအဲ့ဘာတဲ့မှာလက်တာတဲ့မှာပါဘူးပါလားပါပါဗျာအဲအဲ့ဒီဟာရောက်မှနိရောဓသစ္စာရောက်မှရိပ်မိလားပါပါဗျာဟိုတဲ့ဘာတွေပဲလက်နေတော့အဝိဇ္ဇာတဏဥပါဒံတံတဏဥပါဒံတံဘာတော့တဏဥပါဒံတံပါဗျာတဏဥပါဒံကဘာဝတ်တော့ကိလေသာပါဗျာအဝိဇ္ဇာတဏဥပါဒံကဘာဝတ်တော့ကိလေသာပါဗျာကိလေသာဝတ်ကြောင့်ဘာဝတ်ဖြစ်တော့ပါပါဗျာအဝိဇ္ဇာဗျာသင်္ခါရကဘာလဲဆိုကိုအကုသို့အကုသို့မဟုတ်လားပြီးတော့ကာယကံဝစီကံမနောကံနေတော့မဟုတ်ဘူးလားဟုတ်ပါပါအဲ့ဒါဘယ်ပေါ်မှာလှည့်သရောအပေါ်မှာလှည့်ပါအာတိဘယ်ပေါ်မှာလှည့်သရောအာဓာရပေါ်မှာလှည့်တယ်လူတွေဘယ်ပေါ်မှာနေတော့အိမ်ပေါ်မှာအိမ်ပေါ်မှာနေတယ်လူတွေဘယ်ပေါ်နေတော့အိမ်ပေါ်မှာနေဒီအိမ်တွေတိုက်တရားဘယ်ပေါ်မှာနေတော့မြို့နန္တံပုံနံကရံအစ်ထာတိနကရံအဲ့ဒါကလားစကားလို့ဖြစ်သွားမော့အစ္ဆဣနိယ၌သစ္စာဣနိယ၌နံတမုံဏပြည့်သောနံတမုံဏပြည့်သောကရံအိန္ဒိအခိရှိ၏ကရံအိန္ဒိအခိရှိ၏ဣတိတ္တမသောအိန္ပြည့်သောအိန္ရှိရာဖြစ်သောတတ္တိယောပြည့်သောရောဖြစ်သောတတ္တိယောဣတိသတ္တမဣတိသတ္တမပြေသောအိမ်ရှိရာဖြစ်သောတတ္တိယောပြေသောအိမ်ရှိရာဖြစ်သောတတ္တိယောငကရံငကရမိဤငကရံငကရမိဟောမြို့မိဤအိမ်ရဲ့အများကြီးရှိလို့ဒါမြို့လို့ခေါ်တာရှိတဲ့နေရာမြို့အိမ်မရှိဘဲနဲ့သူ့ကိုမြို့လို့ခေါ်မလားခေါ်ပါဗျာအဲတိပံမီဘဲနဲ့တော်လို့မခေါ်သူအဲ့လိုပါမြို့အဲ့တော့အခေါ်လေဟောလေပြီးတော့စိတ်တွေလည်းမတက်တာဘူးလားတက်တာလားတက်တာပါဗျာအလွန်တက်တာလေအဲ့တော့ဟောပြီးရဲ့အဲ့လိုတက်တာလေဒီတော့အဝိဇ္ဇာတဏှာဥပါဒံဟာဘာတော့ဒီတော့ဟောပါဗျာကာမဝေသာပဲဟာတော့ကာယကံဝေသာနေရောကုသိုလ်အကုသိုလ်မဖြစ်ဘူးလားဖြစ်ပါဗျာဖြစ်ပါဗျာပြီးတော့မှဇာအောမျက်စိတွေနားတယ်ဆိုတာကလည်းဥပပတ္တိကဇာတိသရမရဏခေါ်တယ်အဲ့ဒါကဥပတိဇာတိစရာဗျာတိမရဏ၄ပါးကဥပတိခေါ်တယ်ဥပတိဟာဝิญဉာဏ်ယုတ်တန်တဏ္ဏဖတ်တာဝิญဉာဏ်တွေဟာအဲ့ဒါဥပတိပဲဝိပတ်တွေပဲမျက်စိဖြစ်မဖြစ်ပဲနဲ့ဇာတိမဖြစ်ပဲနဲ့ဘယ်နှလုံးမြင်မလို့ဘယ်နှလုံးကြားမလို့ဇာတိသာမဏေတွေကမြင်ကြားနေတာဘာကကြားတော့ဇာတိသာမဏေမြင်ကြားတာအဲ့ဒါတွေကိုမျက်စိနားတွေဝိပတ်တွေလို့ခေါ်တာမဟုတ်ဘူးလားမှန်ပါဗျာရတယ်လို့ရှင်အဲ့လိုဖြစ်သွားတော့ကိုဒကမာကြီးရောအရင်ကငါလဲတယ်ပေါ့တန်ဖရာကငါမရှိတော့ကခုလဲသေးလားမရှိပါဘူးဗျာပထမတန်းဖြစ်မတော်လားဖြစ်ပါဘူးဘယ်ရောက်သွားတော့ပထမတန်တန်းပထမတန်တန်းအနဲ့မှာဒီဒီပြေပန်းဒီလိုလာရောက်ဒီဒီရာပါဟေးအဲ့ဒါဖြစ်သွားတယ်ဒီလိုဒီလိုတရားဆိုအဲ့လိုသင်ပေးရတယ်ဒါပရိယပထမတန်းကောင်းတဲ့တရားကျတော့ကြတော့အာ